ောက်တန်းမြို့နယ်ဟာရန်ကုန်တိုင်းရှေးပိုင်းကရင်တွင်ကမြို့တစ်ခုဖြစ်သလိုမိုင်းဝင်စည်းတီးပထိုးတွေများပြားလာပါတယ်တောက်တန်းမြို့နယ်ကသမိုင်းဝင်တောက်သုံးရေကန်တစ်ခုဖြစ်တဲ့စင်ကန်ဟာပြီးခဲ့တဲ့နှစ်တွေအတွင်းမော်ရီတိုက်တွေပကံတွေပေါင်းပင်နဲ့ကျွဲကောင်းပင်တွေပြည့်နှက်ပြီးနတ်သက်ဆိုးတွေနဲ့အဆိုးအဝါးဆုံးအခြေအနေတွေဖြစ်နေပါဗျ။တောက်တန်းမြို့နယ်ကရန်ကုန်တိုင်းတောင်ပိုက်ပိုင်းမှာတရှိပြီးတန်လီမြို့နယ်နဲ့မြို့နယ်ချင်းထိစပ်နေပါဗျ။လက်ရှိတောက်တန်းမြို့နယ်မှာနေထိုင်တဲ့လူဦးရေ3,400,000ကတရှိပြီးမြို့ပေါ်နေထိုင်တဲ့လူဦးရေအများစုကတော့တောက်သုံးရေအတွက်စင်ကန်ကိုအဓိကအားထားမိကုန်နေရတာပါ။တောက်တန်းမြို့နယ်အတွင်းမှာရှိတဲ့မြို့ပေါ်ရက်ကွက်6ခုကလူရေ3000လောက်ဟာစင်ကန်ကရေကိုအဓိကအားထားအသုံးပြုနေတဲ့အတွက်ရေကန်တန့်ရှင်းရေးကိုပြီးခဲ့တဲ့6လလောက်ကအာတော့ကရမဆရာတော်ဦးဝီလာတရဲ့မိန့်တမ်းမှုနဲ့စတင်ပြီးမြို့နယ်အခြေဆိုင်ပရဟိတအသင်းတွေသက်ဆိုင်ရာကိုယ်စားလှယ်တွေဦးဆောင်ရှင်းလင်းခဲ့ပြီးသက်ဆိုင်ရာဌာနတွေကလည်းကူညီပေးခဲ့ပါတယ်ဒီရေကန်ဟာရှေးခေတ်ပါရမင်းတွေလက်ထက်တည်းကစေနွင်ရေသိုးဖို့စောက်ထားခဲ့တာဖြစ်ပြီးအခုဆိုရင်နှစ်ပေါင်း2600လောက်ရှိတယ်လို့ဆိုလာသူကဦးတန်းကျော်ပါလက်ရှိကန်ကြီးရဲ့မြေအေရိယာကိုအတိအကျတတ်မှတ်ပေးဖို့အတွက်သက်ဆိုင်ရာတာဝန်ရှိသူတွေရဲ့အကူအညီတွေလိုအပ်နေတယ်လို့ဦးတန်းကျော်ကပြောပါတယ်အဲတမိုင်းကြောင့်ပြောမယ်ဆိုရင်တော့ဒီပါရမင်းနေပြည်တော်ကနေစတယ်လို့ပဲပြောရမှာပေါ့နော်ပါရမင်းဟာဒီပါရနိုင်ငံတော်တည်ထောင်မယ်ဆိုတဲ့အချိန်မှာညိုရိုးတို့ကျုံတို့စင်ကြုံတို့နန်းတော်တို့အဲ့လိုမျိုးစပြီးတော့ဒီတဲတဲ့ခါမှာစင်နေရောဟိုဘလိုကောင်ချိုးတော့ရေကန်ဖြစ်ဆိုပြီးတော့ဒီစင်ကန်ကြီးကိုပါစပြီးတဲလာတယ်လို့တမိုင်းရသိရပါတယ်ချိလျှောက်သွားတဲ့ပုံမှာကျွန်တော်ကဟိုဒီတစ်ချက်ကဒီကန်ကြီးကိုကျွန်တော်ပြောချင်တာကန်ကြီးရဲ့ area ကငကူလေးရလည်းရှိတယ်အခုလည်းအခုတတ်တတ်မတ်ကျွန်တော်ဟိုဘလိုကောင်နိုင်ငံတော်ကနေပြီးတော့ချမှတ်ပေးတဲ့ကန် area ကြီးကျွန်တော်ကရသိချင်ပါတယ်ဒီရေကန်ကိုမြို့ပေါ်ရက်ကွက်6ခုကအဓိကအသုံးပြုမိခွန်နေရတဲ့ပြည်သူ3000လောက်ရှိပြီးရေတွေမှာအနက်သက်ဆိုးတွေရေအယောင်နေရာတွေဖြစ်လာပြီးအသုံးပြုဖို့ခက်ခဲလာတဲ့အတွက်နီးလန်းတွေရှာဖွေခဲ့ရပါတယ်ခုတော့ပြည်သူနဲ့ဌာနဆိုင်ရာအုပ်ချုပ်ရေးတွေသာအသားထဲဖြစ်စေဖို့ပူးပေါင်းဆောင်ရွက်နေတယ်လို့ဆိုပါတယ်ကျွန်တော်တို့မြို့နယ်အတွက်ဆောင်ရွက်ခဲ့တဲ့အခန့်ကဏ္ဍတစ်ခုမှာဒီအချိန်ကကန်ကြီးအခုလိုပေါ့အချိန်နေမျိုးနဲ့တန်ရှင်းတက်ရတာယာပြီးတော့နော်ကြည်လင်ပြီးတော့တကယ်တန့်ရှင်းတဲ့ရေကိုပြုတ်သူမျိုးသားတွေတောက်သုံးရေရဖို့အတွက်လည်းကျွန်တော်တို့ရဲ့အစိပ်ပိုင်းတစ်ခုအနေနဲ့ပါဝင်ဆောင်ရွက်ခဲ့တာဖြစ်ပါတယ်ကျွန်တော်တို့မျိုးပေါ်ချရကွယ်ကအဓိကသုံးဆဲပါတယ်ဟိုပထမနေ့တည်းကကျွန်တော်တို့မျိုးသူမျိုးသားတွေကြုံခဲ့ရတဲ့အခက်အခဲတွေဟာဒီစင်ကန်ကိုင်းရရေကိုတောက်သုံးတဲ့အခါမှာသုံးဆဲတဲ့အခါမှာနော်ရေနီတာတွေရေနံတာတွေစောစောပြောသလိုသုံးဆဲလို့မရတဲ့အဆင့်အထိပျက်စီးယူရဲနေတာတွေကိုဒါပြည်သူတွေရဲ့အတန်ပေါ့ကျွန်တော်တို့ကြားသိခဲ့ရပါတယ်။အဲ့အတွက်ကျွန်တော်တို့အဲ့ဒီပြည်သူတွေရဲ့အတန်ပေါ်မှာပြည်သူတွေရဲ့အခက်အခဲပေါ်မှာဖြည့်ရှင်းဖို့ကျွန်တော်တို့နီးလန်းနေရှာခဲ့ပါတယ်။ဒီပေါ်မှာကျမ်းမာတဲ့လေတွေကိုရှူချိုက်နိုင်မယ်၊လာပြီးအနားယူပန်းဖြစ်နိုင်မယ်ဆိုတဲ့ဟာမျိုးကိုကျွန်တော်တို့စနစ်တကျဟိုစီစဉ်ဖို့အတွက်လည်းကျွန်တော်တို့ပြင်ဆင်နေပါတယ်။အဲ့ဒီအတွက်လည်းမစိုးရိမ်ပါနဲ့။ကျွန်တော်တို့လည်းအရန်စိုးရိမ်ပါတယ်။ဒီကန်ကြီးညှစ်ပတ်သွားမှာကိုအရန်စိုးရိမ်ပါတယ်။ကြီးတဲ့ဆင်းခဲ့ရတဲ့ဒိုက်တွေမော်တွေဆဲခဲ့ရတယ်။နော်အခက်အခဲတွေအများကြီးကိုကြုံတွေ့ဖြတ်သန်းခဲ့ရတယ်။နော်ပတ်စံနေမရှိတဲ့ဒုက္ခတွေကိုကျွန်တော်တို့ရင်ဆိုင်ခဲ့ရတယ်ကျွန်တော်တို့ရဲ့ကောင်းဆောင်နိုင်ငံတော်အတိုင်းပင်ခံပုဂ္ဂိုလ်ဆိုပြောခဲ့သလိုပဲပြည်သူနဲ့အတူကျွန်တော်တို့တပည့်တဲ့တသားတဲ့ပူးပေါင်းဖြစ်ရှင်လိုက်တဲ့အခါမှာစစောကပြောတဲ့အခက်အခဲတွေကိုကျွန်တော်တို့ဖြတ်ကျော်နိုင်ခဲ့ပါတယ်ဒီလိုလေးဆောင်ရွက်နေတာဌာနဆိုင်ရာတွေရောနော်ပြည်သူလူထုရောအရပ်ဘက်လူမှုအဖွဲ့အစည်းတွေရောနော်ကျွန်တော်တို့တော်ကိုယ်စားလှယ်တွေရောဒီလိုအဖွဲ့အစည်းတွေဖွဲ့ပြီးဆောင်ရွက်နေတာပြည်သူနဲ့ဌာနဆိုင်ရာတွေအုပ်ချုပ်ရေးတွေဂျားထဲမှာတသွေးတသားတဲ့ဖြစ်အောင်ကျွန်တော်တို့ပူးပေါင်းဆောင်ရွက်နေတာဖြစ်ပါတယ်သူအနေနဲ့တောက်တန်းကိုပြောင်းရွှေ့လာကလေးကစင်ကန်ကရေကိုအတိကထားသုံးပြုနေပေမဲ့အရင်တော့ကရေအယောင်ကအနီအောင်ဖြစ်နေလို့သုံးဆွဲလို့မရဘူးလို့ဒေါ်လဲလဲယူကဆိုပါတယ်။ကန်တန့်ရှင်ရေလုတ်ပေးပြီးနောက်မှာတော့ရေပြန်ကောင်းလာလို့တောက်သုံးရေရတဲ့အထိတာဝန်ရှိသူတွေကိုလုတ်ဆောင်ပေးစီခြင်းတယ်လို့ဒေါ်လဲလဲယူကပြောပါတယ်။အခုကတော့ရောက်တဲ့ကကိုတွေပြောင်းလာတာ10နှစ်17နှစ်လောက်ရှိပြီပေါ့။ရောက်တဲ့ကတော့ဒီကန်ရေပဲသုံးရတာပေါ့။ကိုတို့ကတော့หนีလာလိုက်ဟိုရေကမကောင်းပေါ့နော်နန်လာလိုက်ပေါ့။အခုနောက်ပိုင်းမှာတော့အခုစင်ကန်ကြီးတိုက်ဆက်ပြီးတော့
จีเลยจีลาเลยจีเลยก้าวลาเลยเนาะกูล้อเสียรอกูเลยดีโมเรียนเลยกูเรียนโมยวันนี้รอรอดีกันยี่เต็มต้องเบียบกูโมเบียตัวรอดีกันอยู่กูดีโมเรียนต้องวาเลยปะกูว่าเราก้าวมาเลยก้าวเราลบไปเสียจีมาเลยลูกพาไปพี่เพื่อนที่เดียก้าวเอาไปปะเนาะเต้าใหญ่เต้าตัวใหญ่เลยกูเลยหลังพี่ก็เต้าไม่สนนะเต้าใหญ่ที่ได้เนาะเต้าลูกใหญ่ปะเนาะที่ต่อยกันกูตัวเงี้ยสิงเรียกต่อต้องยิ่งกว่าที่ก็ถ้าต้องช่วยกันยาราพิทลูที่ยังกันมาช่วยกันเป็นเจ้ายีรีนีลายาราลูกเก่งกันเจ็บจ้าวเลยช่วยกันนี่เนี่ยมีจุดมีอะไรกูแค่เป็นมันสวาสิ่งลิงเกียจังกูเจ็บจ้าเกี่ยวเลยขณะสัญญาเรียผู้ว่าพาวเวอร์มูริมาอันนี้มูริการ์ดสินี่ดีเลยลูกที่ก็ยิ่งสานีว่าเลยประกันเย่ดีฮีน้องน้องยิมมุนโนะรันเนี่ยอันนี้แล้วကျေကောင်းရဲ့နောက်ကြည့်မလို့ရေနေတဲ့အဆင့်ကြီးရောက်လာ။သူကဘယ်လိုလဲဆိုတော့အချိန်မှာသူကခြေကိုယူပြီးတော့ကျေကောင်းကြီးတွေကနေပြီးတီးလာပါတော့။တီးလာတဲ့အပင်တွေပေါက်ပွားလာတယ်။အဲကျေကောင်းကြီးတွေကနေပြီးတော့သူကဒီညင်လာတဲ့အချိန်မှာကလည်းအနည်းရောင်တွေပေါက်လာတော့ဒီကံကိုနှောက်ချက်တာပေါ့။ဒီကံကိုစတင်ဆဲယူတဲ့အချိန်ပေါ့နော်။ဆဲယူတဲ့အချိန်က6လပိုင်း။ကံကကျွန်တော်ဒူးစစ်လောက်ရေရှိပါတယ်။အဲကျမရေကလုံးဝတုံးလို့မရတော့ဘူး။နောက်ကြည့်နေရပါတော့ဒီကျွဲကောင်းတွေကိုကျွန်တော်တို့ဆယ်ယူတယ်အောက်မှာပက်ကန်တွေကိုဆယ်ယူတယ်ဆယ်ယူပြီးတော့ကျွန်တော်တို့ကန်းစားကိုပို့ပြီးတော့ပက်ပိုးနဲ့ကျွန်တော်တို့ပို့ပြီးတော့သင်ရတာပါတော့တရားကတူပြီးပြတော့တခါကျွန်တော်တို့ဒီကျုံးမျောတွေအဲကျွန်တော်တို့ဓာတ်တွေနဲ့ခုတ်တွေဓာတ်ဖြိုးဆိုပြီး80 60လောက်ခုတ်ပြီးတော့အဲဒီကောင်းတွေကိုတော့ရေတွေကနေပြေးပြေးချင်းဆွဲယူကြတာပါတော့ဆွဲပြီးတော့ကန်းစားကိုပို့တည်ယူရတာပါတော့ကျွန်တော်ကဒီအလုပ်လုပ်ဖို့ပဲဒီကန်းရည်ချင်းကန်းရည်ပြင်းပြန်လေမျိုးရဲမျိုးသားတွေတောက်သုံးရီတွေပြန်လေရရှိဖို့ကျွန်တော်အာရုံတော့မှကြည့်တယ်ကျွန်တော်လုပ်ပေးတယ်သူတို့အနေနဲ့ပူပေါင်းပါဝင်မှုကကြည့်ရကြည့်ရနည်းနည်းလေးတော့အားနည်းနည်းလို့ဖြစ်တယ်စင်ကန်ကရေကိုမြို့နေပြည်သူ၃ပုံပုံ၂ပုံလောက်အသုံးပြုနေကြပြီးစင်ကန်ကတောက်သုံးရီကောင်းမွန်ဖို့အတွက်လွတ်တော်ကိုယ်စားလှယ်တွေနဲ့မြို့မိမြို့ဖားတွေအတူပူးပေါင်းဆောင်ရွက်နေသလိုသူတို့အနေနဲ့ဘက်ဖိုးလိုဆက်ရန်ရရီနဲ့ဆက်သုံးစီတွေထောက်ပံ့ပေးထားသလိုရေပေးဝင်မှုအတွက်အိမ်နိုင်ရာရောက်ရေသွဲပေးနိုင်ဖို့ဆောင်ရွက်နေတယ်လို့ဆိုပါရစေ။အဲပြီးခဲ့တဲ့နှစ်ကတော့ကျွန်တော်တို့ဒီစင်ကန်ကဟောပေါ့ဒီဟိုတိုက်တီမော်ဒီကြောင့်အရေးအောင်နေနေရဲပြီးတော့တောက်သုံးတဲ့ခါမှာနည်းနည်းမျိုးလူလူနည်းနည်းစိတ်နှောက်ရှစ်ဖြစ်ရတယ်။အဲ့ဒါလေးတွေကိုကျွန်တော်တို့ကဒီနှစ်မှာဒါတွေမဖြစ်အောင်လို့ကျွန်တော်တို့ကဒီကြောက်တမ်းမျိုးဒီတော်တော်ကိုယ်စလဲဥဆောင်မိုးလင်းလို့ဥစည်းပြီးတော့နောက်မျိုးမျိုးဖားတွေနဲ့ကျွန်တော်တို့ဒီတောက်သုံးရေတန့်ရရှိရေးအတွက်ကျွန်တော်တို့ကဟိုဥစည်းကော်မတီလုပ်ငန်းကော်မတီတွေနဲ့ကျွန်တော်တို့ဆောင်ရွက်နေပါတယ်ဟိုကဖြစ်ပါတယ်ကျွန်တော်တို့ဒီစင်ကန်တောက်စင်ကန်ကနေပေးဝင်နေတဲ့ရေကိုလည်းအလားအတက်နိုင်ဆုံးမျိုးနေလူလူဟိုအဆင်ပြေစွာသုံးလို့ရရှိအောင်ကျွန်တော်တို့ဆောင်ရွက်ပေးနေပါတယ်အဲ့လိုတီးတန့်ဟိုတုံးဆဲခြင်းတို့ရေပိုက်လိုင်းတွေကျွန်တော်တို့အာတိတန့်ရှော့ပြီးတော့ဟိုဖြစ်မယ်ဆိုရင်လည်းကျွန်တော်တို့ကဟိုပေါ့ဒီရှော့တဲ့အိမ်ကြီးကျွန်တော်တို့ကရောက်ရှိအောင်ဟိုရေပိုက်လိုင်းတွေနဲ့ဆက်သွယ်ပြီးတော့ကျွန်တော်ဝန်ဆောင်မှုပေးနေပါခေဆက်ဆက်ဌာနဆိုင်ရာဝိုင်းကခေါ်ယိုးကျိုးနေတဲ့စိတ်ဓာတ်တွေကိုပြုပြင်ပြောင်းလဲနိုင်အောင်ရှင်းလင်းဆွေးနွေးမှုတွေပြုလုပ်ပြီးအတူတကွပူးပေါင်းဆောင်ရွက်မှုတွေပြုလုပ်ရမှာဖြစ်သလိုသူတို့မြို့နယ်အတွက်တော့ထိုက်တဲ့နယ်ပူးပေါင်းဆောင်ရွက်မှုတွေရနိုင်ပြီလို့ဦးစုံမိုးလင်ကဆိုပါတယ်ဟိုကျွန်တော်တို့ကခေတ်ဆက်ဆက်ပေါ့နော်ဟိုခေါ်ယိုးကျိုးလာတဲ့စိတ်ဓာတ်တွေကိုကျွန်တော်ပြုပြင်ပြောင်းလဲဖို့ကြိုးစားတဲ့နေရာမှာဌာနဆိုင်ရာတွေကိုကျွန်တော်ရှင်းလင်းပါတယ်ဆွေးနွေးပါတယ်နော်ပြီးခဲ့တဲ့ကိစ္စတွေမှာမှားခဲ့ယွင်းခဲ့တယ်လွဲခဲ့ချော်ခဲ့တယ်ဆိုလို့ရှိရင်ကျွန်တော်တို့ဒီပေါ်မှာစိတ်ခံစားမှုမထားတော့ပါဘူးဒါပေမဲ့အနာဂတ်အတွက်တော့ကျွန်တော်တို့တွေနဲ့အားလုံးနဲ့ပူးပေါင်းဆောင်ရွက်ဖို့လိုပါတယ်နိုင်ငံတော်နဲ့ပြည်သူလူထုအကျိုးငါဆိုတဲ့ကိစ္စလေးကိုခေါင်းထဲမှာထည့်ပြီးတော့ကျွန်တော်တို့လက်တွဲပေးပါကျွန်တော်တို့ကလည်းတကယ်အာဂိတရားကင်းကင်းနဲ့တော့ပြည်သူလူထုအတွက်နိုင်ငံအတွက်ကိုကျွန်တော်တို့အတတ်နိုင်ဆုံးစူးစမ်းပြီးကိုယ်စွမ်းရှိစလောက်ညံစွမ်းရှိစလောက်ပူးပေါင်းဆောင်ရွက်ပါမယ်စူးစမ်းဆောင်ရွက်ပါမယ်ဒါဒီနေ့ဒီအချိန်မှာတော့ကျွန်တော်တို့မြို့နယ်လေးအတွက်ကတော့ထိုက်တဲ့နဲ့ပူးပေါင်းဆောင်ရွက်မှုတွေရနေပါပြီရနေပါပြီဌာနဆိုင်ရာတွေလည်းကျွန်တော်တို့လွတ်တော်ကိုယ်စားလှယ်ဖြစ်ခါစားရတဲ့တနစ်ကွဲကျော်ကြာတဲ့ကာလအတွင်းမှာကျွန်တော်တို့ရဲ့ယက်တီမှုကျွန်တော်တို့ရဲ့ဆောင်ရွက်မှုကျွန်တော်တို့ရဲ့ပြည်သူတွေပေါ်မှာမှန်မှန်ကန်ကန်နဲ့စိတ်စေနာပါပါလှုပ်ဆောင်မှုတွေပေါ်မှာသူတို့နားလည်လာကြပါပြီအဲ့ဒီအတွက်ကျွန်တော်တို့တပြေးပြေးနဲ့တော့အဆင်ပြေလာတဲ့အခြေအနေမျိုးကိုကြောင်းနေပါတယ်လက်ရှိစင်ကန်တွင်းကဒိုင်မော်ရီ
ဒီကနေ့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